kutwe dhota vinga vila dhota anaya ha dhota kinsi paya shingo nami chinyo mipahi moha nami kutwe moha vinga vila moha anaya ha moha kinsi Dayashingo Nami Jinyo Mipahi Mana Nai Kodwe Mana Vika Vila Mana Anaya Mana Kisim Dayashingo Nami Jinyo Mipahi Nai Kodwe Koka Vika Vila loka anaya ha Loka kisim kaya shingo Nani jinyo mipahi Eita Nai kodre Eita vika Vila eita anaya ha Eita kisim kaya shingo Nani jinyo mipahi Nai kodwe misriya vinga Vila misriya anaya ha Misriya kinsim paya shingo Nani jinyo mipahi Arahai du loba do tamo asa shito kitita yadu alam di upe pya pito mubha vita do Arahai idu kitita yadu alam di upe pya piti pya jamakamu di upe do chingha benya dhana mama pya mamukha vita Arahai Idu loba dhota moha di kinsi magamuri upeto achinka mama pyuro mamuta dhoja. Duna vyama dhada wa alandu ikungwe adasu pshito muta tolo gato tata binyu mya swabhya. Bhiya maga diya ho dhuti adhadu bhiya dhavito dhuti. Namo nama ma yudhi mya nula somuga. Shikho gato lai bhai miya swabhaya. Sadhu, sadhu, sadhu. Digani nathau ne sachaku ne Miamatakya thau dhau ya kundisa ne shikho ne tazamu la sa na yane Ingandi, Amerika dengan Nevada ini Las Vegas museum tema ini dah jauh lima, Myanmar dengan Dagama dua, khusus di ini hujah bi media garo, suye, tuye, yuye, para le, suye, tuye, yuye, susah sah jauh su, tu, tahu mana jauh ni tu. Piyuja paza ucham piyup, suye, tuye, piyuye. Su tu piyup. Ya, ini. Suye, tuye, piyuye, so, dosan di jiwujo lah. Uzenu biyera laga, uzenu jauhno ima nama jisya lori, labiro diyaho wano. Nah, nama jisya hari hobi lo, nama jisya hari dia mana sih? Nama jisya hari so paramasya apa tu le? Tidak kasya, mana mesti lah? Mandi zota, nah, lah dunia nama jisya apa tu le? Dewasa hari hobi lo, mana? Tu mengkala, nah, mana le? Tu mengkala. Together, nengan jo, demokratik asal ini, na, very famous, famous man, ya, very famous man. Tidak asal apa, hawa le solusi ye,
ဘာဟောလဲဘာဟောတိတိကရှေပါလောဘဟမ်တိတိကရှေပါခေါင်းစီရမှာထောက်ဖိလေ which topic which topic ဘာလဲဘုံရေးဘုံရေးလာရှေရုံနဲ့ဟမ်ဘုံရေးဘဝဘုံရေးဘုံရေးလာနာတိတိကရှေတော့ဘာလဲလဲပုံရိပ်လားပုံရိပ်လို့ပါနော်တေဥဆရာတော်ပါဟောပါဘုရားသာသနာတော်ဆုံးမဟမ်ဘုရားသာသနာဆုံးမတဏှာဖြင့်ခန္ဓာရှိရင်ဘေးရှိတယ်နော်ခန္ဓာဗေဒနော်ခန္ဓာဗေဒခန္ဓာရှိရင်ဘေးရှိတယ်နော်ခန္ဓာရှိရင်ဘေးရှိတယ်တိတကဆရာတော်ကတော့ပါလေလေဘောဝပုံရိပ်ဘဝပုံရိပ်ဆိုတော့ဦးဇင်ကအဲ့ဒီနှစ်ခုချားကိုကြည့်ပြီးတော့ဦးဇင်ကသူတို့ရဲ့သူက brain drain ပေါ့နော်ဘာလဲလဲ brain drain ဆိုတော့ brain drain ဆိုတော့ဘုံနောက်ဖောက်စာနော်နာမည်ကြီးဆရာတော်ကြီးရဲ့တရားကိုဦးဇင်ကဘာလို့ brain drain လို့ပြောလဲဘုံနောက်ဖောက်စာနော်သူတို့ကတော့ဘဝပုံရိပ်ကနောက်တည်းကဆရာတော်ကခန္ဓာရှိရင်ဘေးရှိတယ်ဆိုပြီးတော့အဲ့ဒါကိုဦးစင်ကမလုပ်ရမယ်စူးရဲ့တူရဲ့ပြုတ်ရဲ့နော်ဦးစင်တို့မင်္ဂလာတုံးမှာပါလဲဘာဘူးသိစင်စရှိတယ်နောက်ပြီးတော့ဘဟုပါလဲဦးစာအချားမြေဘဟုတုဒ္ဒနဲ့ပတ်သက်ပြီးတော့မင်္ဂလာတစ်ပါးရှိတယ်ဘာမင်္ဂလာလို့ခေါ်လဲဘာဟုသိစင်စသိပင်စဝိနယောစသူတိခိတောဟောရမှာဘာဟုသိစင်စတဲ့နော်ဘာဟုသိစင်စမင်္ဂလာဆိုတာကအကြာအမြင်ဘူတုဒ္ဒတွေကိုနော်အဲ့ဒါကိုလေ့လာတာနာယူတာမှတ်သားတာအဲ့ဒါကိုပါခေါ်လဲဘာဟုတုဒ္ဒမင်္ဂလာနော်လောကီဘူတုဒ္ဒပဲဖြစ်ဖြစ်လောကုတ္တရာဘူတုဒ္ဒပဲဖြစ်ဖြစ်အဲ့ဒါတွေကိုလေးလာလိုက်စားတာကိုဘာလို့ခေါ်လဲဘဟုတုဒ္ဒမင်္ဂလာဒါကြောင့်ဦးဇင်းတို့အခုဒီဆရာတော်နှစ်ပါးဟောရတဲ့တရားတွေကိုကြည့်ပြီးတော့ဦးဇင်းတို့ဘာလုပ်ရလဲစုရမယ်ပါရမယ်တုရမယ်နောက်ပြီးတော့ပြုရမယ်ပြုလို့ဆောင်ပြပြုကြည့်ရမှာနော်နံပါတ်တစ်ချက်ကစုရမယ်ဆိုတော့ဆရာတော်တွေကဘယ်လိုဟောရတယ်ဘယ်လိုအိုင်ဒီယာတွေနဲ့ဟောရတယ်ဘယ်လိုရည်ရွယ်ချက်တွေနဲ့ဟောရတယ်ဆိုတာဦးဇင်းတို့ပရမဘုဇုံပါလို့ရအောင်စုရမယ်နော်အဲ့လိုစုပြီးမှပါလို့ရအောင်လေသူတို့ကအတိုင်းကိုကပါလို့ရအောင်တုရမယ်အဲ့လိုစုပြီးတုပြီးဆိုကိုကကိုယ်တိုင်ပါလို့ရအောင်ပြုချင်းရမယ်ဒါကိုစုတုပြုဆိုတရားပါပါနော်အဲ့ဒီစုတုပြုကိုပဲပါလို့ခေါ်လဲဘဟုတုဒ္ဒမင်္ဂလာ38ပြမင်္ဂလာနဲ့ပြောလို့ဆိုရင်ပါမင်္ဂလာနဲ့ညီနေဘဟုတုဒ္ဒမင်္ဂလာအဲ့ဒါဓမ္မဘုဒ္ဓတာပဲဖြစ်လောကီဘုဒ္ဓတာပဲဖြစ်အဲ့ဒီလိုစုရင်တုပ်ရင်ပြုလို့ရှိရင်ဘာမင်္ဂလာလို့ဖြစ်မယ်ဘဘုဒ္ဓမင်္ဂလာတရားဒီဆရာတော်နှစ်ပါးရဲ့တရားတော်ကိုနားပြီးတော့ဦးစင်တို့မင်္ဂလာတရားတွေမရနိုင်ဘူးလားရလိုက်တယ်နော်ပါရမအုံဆုံးတိရဂါဆရာတော်ကတော့သူကပါပြောလဲဆိုလို့ရှိရင်ဘဝပုံရိပ်လားနော်ဒီလိုကိုပြုလောက်လိုက်တဲ့ဘဝပုံရိပ်ရပါပြည့်လဲဥပမာလေးတည်ရတာကူကလောဘမများလို့ရင်လောဘပုံရိပ်ဒီပုံမယ်လောဘမဟုတ်ဘဲနဲ့အာလောဘပုံရိပ်နဲ့ပြုမယ်ဆိုအာလောဘပုံရိပ်ဒီပုံမယ်နော်ဒေါသပုံရိပ်ဒီဖြင့်ဒေါသပုံရိပ်ဒီပုံမယ်မောဟလို့လို့ရှိမောဟပုံရိပ်ဒီပုံမယ်မာနပုံရိပ်ဒီပုံမယ်သောကပုံရိပ်ဒီပုံမယ်စသည်ပေါ့နော်ပုံရိပ်အမျိုးမျိုးအဲ့ဒီပုံရိပ်ကဘယ်သူလုပ်လဲဆိုလို့ရှိရင်ကိုပဲလုပ်တယ်ဟုတ်တယ်မလားဓာတ်ပုံရိုက်လိုက်ရင်ဘယ်လိုလဲကိုယ်ပုံစံဘယ်လိုပဲဖြစ်ဖြစ်ဓာတ်ပုံမှာအဲ့ဒီပုံစံနဲ့ထွက်တော့ဟုတ်လားမလား။နောက်ဥစဉ်ပုံရရင်ဒီများပုံထွက်ပါ့မလား။မထွက်ဘူး။ကိုယ့်ရဲ့ဓာတ်ပုံကိုယ့်ရဲ့ပုံရိပ်ရမှာလေ။ကိုယ့်ဓာတ်ပုံနဲ့ထွက်ပါလား။နော်။ဒါကြောင့်အဲ့ဒါကိုဘဝပုံရိပ်ဆိုပြီးတော့ဆရာတော်ကအဲ့ဒီလိုပြောပြီးတော့နောက်ပြီးတော့ဆရာတော်ကပြောတယ်။ကြည့်စဉ်လေးနဲ့ပြောသွားတာ။ဟုတ်တယ်မလား။မှတ်မိလေလား။ဘာကြည့်စဉ်လဲဆိုလို့ရှိရင်ဗုဒ္ဓနုဒ္ဓတိကြည့်စဉ်ရယ်။နောက်ပြီးတော့မေတ္တာကျင့်စဉ်လေးရယ်ဆိုပြီးတော့အဲ့ဒီလိုမေတ္တာကျင့်စဉ်လေးနဲ့သွားပြီးတော့နောက်ဆုံးသူကဝိပဿနာနဲ့အဆုံးသတ်ပြီးတော့ဟောကြားသွားတယ်။မှတ်မိတယ်နော်။ဒါကြောင့်
သူရဲ့ဗုဒ္ဓနုဒိကျင့်စဉ်ဆိုတာကအဲ့ဒါလေးကိုလည်းမှတ်မိပြီလားဘာလို့ကျင့်ခိုင်းတာလဲအာရဟံသိတိဘဂဝါအာဆိုပြီးတော့ဒါဗုဒ္ဓနုဒိကျင့်စဉ်တွေနဲ့သူပြီးသွားတယ်เนาะအဲ့ဒီလိုအောင်မြင်နေတဲ့ဘုန်းကြီးတွေကြောကြားနေတဲ့ဘုန်းကြီးတွေသူတို့ရဲ့ကျင့်စဉ်တွေကိုဘာလို့လဲကိုကမေးမိကြရယူထားရဟုတ်နော်ဒါကြောင့်အဲ့ဒီကျင့်စဉ်တွေကဗုဒ္ဓနုဒိကျင့်စဉ်တွေနဲ့
ားရှိတယ်လေအဲ့တော့အောင်မြင်သားတဲ့ပုဂ္ဂိုလ်တွေသူတို့ကိုယ်တိုင်ကျင့်သားတဲ့ပုဂ္ဂိုလ်တွေဆိုတော့ဒီနည်းရပါဖြစ်တယ်သူတို့ကိုယ်တိုင်သူဒေသနာပြုလာတယ်သူတို့ကိုယ်တိုင်ဒီဆက်လုပ်လာတယ်ကျင့်စဉ်တွေဖြစ်တဲ့အတွက်ကြောင့်ဒါဝေဥစဉ်တို့တတ်နိုင်နေတာဘာလို့လဲစုရတယ်ဟုတ်တော့မလားစုပြီးတော့သူ့လိုပဲကိုယ်ကတုပ်ပြီးတော့ကျင့်ကြည့်ရတယ်ဟုတ်တော့မလားစုပြီးတော့ပြုကြည့်ရတယ်ရာအရဟံသိတိဘဂဝါဆိုပြီးတော့ဘုရားလုံးသိဘဝနာကျင့်စဉ်မျိုးကိုသူကပြောသွားတယ်တတ်နိုင်နည်းများမနေ့ဆယ်ကနေ့ဆယ်ကညဆယ်ကဦးစင်းပြောတာနော်ပရိသေသူများအောင်ပြန်ဟောပါနော်နောက်ဒါလည်းမနေ့ဆယ်ကနေ့ဆယ်ကညဆယ်ကဆိုတာဆယ်ကနေတော့သူကမရှင်းပြဘူးဦးစင်းကပြန်ပြီးတော့ဟုတ်တယ်နော်ဆယ်ဆိုတာသိတယ်ပြညာဘဝရာဒါပြတ်ပါသူကတော့မပြောဘူးဦးစင်ကိုနီးရတယ်ပြန်ပြောပါနော်ဆဲဆိုတာကပြည့်ညတ်သွားရင်ဓာတ်ပြတ်ပါဆိုတော့ဒေနီယာဆိုကိုယ်ကပြည့်ကဲဆဲပါဟုတ်လားဗာလည်းကဲဆဲမှာညံ့တာတွေကိုပြည့်လဲဗုဒ္ဓနုသီဘဝနာကကဲဆဲမှာဆိုးတာတွေကိုဗုဒ္ဓနုသီဘဝနာကကဲဆဲမှာနော်ကောင်းတဲ့ကောင်းအောင်ပြည့်လဲဗုဒ္ဓနုသတိဘဝနာကကဲဆဲဒါကြောင့်သူကမပြည့်လေဆယ်ကနန်းဆယ်ကနန်းဆိုတော့တစ်ချိန်လုံးဒီကနန်းပေးတာဟုတ်ဘူးနော်ဘာမှပြီးမှဆိုနှလုံးထိုးကြတယ်ကတိတုံညဆိုတာလိုက်ကြတယ်နော်အမှန်တော့ဗာပြည့်လေဆယ်ကနန်းဆိုတာကဗုဒ္ဓတုံးတိဘဝနာဘဝရင်ကိုယ်ကိုဘဝတစ်လျှောက်မှာပြည့်လေဘေးအန္တရာယ်တွေကင်းအောင်ကယ်ဆယ်မယ်မင်္ဂလာတွေဖြစ်အောင်ကယ်ဆယ်မယ်နော်ជីវာရေးជីវာရေးတွေတိုးတက်အောင်ဗာပြည့်လေကယ်ဆယ်မယ်မာဇာမယ်ဆိုတာဗုဒ္ဓတုံးတိဘဝနာပြောလောက်နော်ဆရာတော်အဲ့လောက်ပဲကြည်စင်ပြီးလိုက်တယ်နော်ကိုလောက်အောင်မှာပြူရမှာကကိုကိုတိုင်းပြူရမှာနော်နောက်တစ်ချက်ကပါလေမေတ္တာဘဝနာကြည်စင်ပြီးပါဘူးပြီးပါဘူးပြီးပါနော်မေတ္တာဘဝနာကြည်စင်ဆိုတာကဦးဇင်းတို့ဖျားရှိကိုတိုင်းလည်းမေတ္တာတော်တော်လေးဟောကြားတာရှိတယ်နော်အဲ့ဒီမေတ္တာတော်တော်ကိုဦးဇင်းတို့ပြီးမှဆရာတော်ဖျားကြီးကလည်းဒါပြာလင်ညာလေးနဲ့ရှိရနရှိသောနနဆက်ကြဝလာနနတတ္တဝါဘောရမနောက်လုံးစုံမြတ်သောတတ္တဝါချမ်းသာကိုယ်စိတ်ပြီးဗမာယဉ်ဉာဏ်နဲ့စစောတည်ပြီးမှနေ့စဉ်ကြာနော်ဒါကြောင့်အဲဒီမေတ္တာဘဝနာနည်းတွေအများကြီးရှိတယ်နော်ဆရာတော်ရဲ့မေတ္တာကျင့်စဉ်ကသူကဘောရမကိုဆိုသူကိုယ်တိုင်နဲ့ကျင့်တာပေါ့နော်နောက်ဆုံးသူရဲ့ကျင့်စဉ်ကသူပါပြောသွားတာလေကိုယ်သွားမြင်နေတာဒါလည်းပါတော့အခုဟန္တာဇံသွားမယ်ဆိုဟန္တာဇံမှာရှိတဲ့ပုဂ္ဂိုလ်သတ္တဝါနတ်တုတိရစ္ဆာန်သတ္တဝါအလုံးကိုသူကအစ်တာပို့တာလေးဒါနော်အခုဦးဇင်းတို့လိမ့်ပြီးသွားဆိုလိမ့်ပြီးမှဆိုင်နဲ့အကုန်လုံးလူနဲ့ပြန်မှာသတ္တဝါအလုံးတွေကိုမေတ္တာပို့တာလေးဒါနော်နောက်ပြီးတော့ဥပါဒံသွားမယ်ဆိုရင်ဥပါဒံမှာအကုန်လုံးနတ်တုတိရစ္ဆာန်သတ္တဝါအလုံးတွေကိုမေတ္တာပို့တာလေးဒါအဲ့ဒါပြီးကိုအဲ့ဒီမေတ္တာပို့တာတဲ့ကုသိုလ်ကောင်းမှုကံအဖို့ပါကဗိဉ္စမှာမကျွတ်မလွတ်ရရှိတဲ့ပုဂ္ဂိုလ်ကြီး။နောက်သူရဲ့ကုသိုလ်ကိုမျှော်လင့်တဲ့ပုဂ္ဂိုလ်ကိုဘာလို့လဲအမြတ်တမ်းပြီးတယ်။ဟုတ်တယ်။ဥပါရမဆိုရင်တခါလဲဒီဝိုင်းလိုဥပါရမဆိုရင်ဥပါရကုက္ကရာဥစဉ်ကိုကောင်းစားနေတော့လားမီးလင်းလင်းတက်တယ်။တိဆောက်စဉ်ကာလလိုဘလောက်အောင်ဆုံးတာလဲ။3000ကျော်ဟုတ်တယ်။အဲ့ဒီ3000ကျော်ကိုသူဘာလို့လဲဦးစင်းတို့ဆိုရင်ဒီမှာ120ရှိပြီနော်လုံးဝကိုမှတ်မရဘူးနော်အမှတ်ကိုမရဘူးဘုရားံသွားရင်ပြေပြေဘုရားတောင်းရရင်ပြန်လာဟုတ်လားဆရာတော်ကအဲ့ဒီအဆင့်ကိုဟောပါတယ်လေအဲ့ကိုရောက်ပြီဆိုလို့ရှိရင်သူကျင့်လာတဲ့မေတ္တာဘဝနာလေးအကုန်လုံးမေတ္တာပို့တယ်ဘုရားံတစ်လျှောက်လုံးမှာရှိတဲ့မေတ္တာကိုပို့တယ်အဲ့ဒီမကျွတ်မလွတ်တဲ့ပုဂ္ဂိုလ်ကိုကျင့်လာတဲ့ခြင်းစဉ်အားလုံးကုသိုလ်ပို့ပါတာကိုသူအမြတ်တမ်းပေးတယ်နော်အဲ့လိုသူပေးနေတဲ့အချိန်မှာသူ့ကိုဘာသာကြားလို့ဆိုတာက
Christian ni no, lari ni golong apa ni le? Christian ni, pada jari ni di lebi buat orang macam ni. Eh lo tu bila ni le cium, kalau lu ni kau ni mula. Eh dah saya nanti, pada jari ni, eh tu ya tu jamu di kau. Tu eh lo bila ni le cium, golong ni lah biro. Sekarang dia apa mabior apa ni? Golong ni biro nanti. Eh dah tu ya, meter mana, soalnya, uzinya eh dah, teri thala biro. ตัวไอ้หลุดนั่นแหละไอ้หลุดปีเราทุกปุ๊บก็มาดูอ่ะก็เราดูมิตรอาญาทำปีเดียวจุดลูกจ้าวสิเนียนจ้าวสิตายาจ้าวสิหัวเราอยากชี้จ้าวสิสิ่งนี้ตุ้มมิตรทำปุ๊บเนี่ยนะถ้าก็ตัวเองทุกจ้าวมิตรจริงสิฮัลโหลถ้าเลือกเส้นก็บาลานะสุยามเนี่ยตุยามเนี่ยจุยามเนี่ยเดี๋ยวก้าวหน้าเลยสิฮัลโหลนะเดี๋ยวก็เสียโลก ดีมาหัวอะไรเดียวตัวดีแล้วที่เราไม่บาปอุ้งเนี่ยเฝ้าเด็กเด็กช้านะแต่ตัวเย่บาเจ้าเนี่ยมีจี้อะไรสักอะไรก็ได้เนี่ยเนาะมีจี้เนี่ยเหรออะไรก็ได้เนี่ยเราไม่เฝ้าเนี่ยตัวคู่เราตัวส่วนชิลุสัตย์เนี่ยเนาะแต่ยังไอ้นี่ส่วนลูกเช่นดาเลมีมาคู่กันมาลุยอาโอมิวนะแต่บาดาจารีอุ้งเนี่ยโบราณเราตัวเย่สว่างยาวเลยเนี่ยอะไรมาอุ้งเนี่ยจะกำลังจะยังตัวเราอุ้งเนี่ย ยาวคนเลยยาวตัวไอ้ตัวยาวเลยเนี่ยอะไรมาไอ้ลูกเนี่ยไอ้ลูกแบบนี้ตัวมันก็จะตัวเนี่ยเอ้ามิตรใจสว่างนะเดี๋ยวจะกลัวเลยโลกีกลัวมันนี่ดีเลยสูงชีอ่ะลูกก็ใครนี่สีว่านี่ป้องนี่เสียงยี่นี่เสียงพิชิโนชีอ่ะลูกบานี่ดีปีอะไรสูงชีพวกเราดูตัวดีพวกเราดีดีชีเลยมิตรพวกเราดีดีชีเลยไอ้เราดีกูอยู่วิโรสุจีบา ตุ้งจีบาปิ้งจีบาเอาละนะแต่ยาสู้เย่ตุ้งเย่ปิ้งเย่สุดนะน้าสงจาร์ตัวตัวแบบนี้แหละที่ล็อกกี้สีวารีอายุล็อกกี้สีวารีสุดนะน้าสงบแบบนี้แหละล็อกกี้ตัวนั้นนะสงได้อะไรไอ้สงได้เนี่ยน้าสงแบบนี้แหละอันนี้สาธุกันเนี่ยได้สุดวิวาวิบัติหน้าเดียร์เนี่ยดูอาจารย์ชอบวิวาวจารย์นะแต่แล้วน้าสงได้แบบนั้นกู ตัวโคตรนะเสียงตุ้งเมียงล่าสุดเดี๋ยวเสียงว่าเราไม่ได้เลยขันดาชี้เห็นเบี้ยชี้เห็นสุดยอดท้าวเสียงวิบัติมาเราไม่ได้เลยวิบัติมาเนี่ยเสียงเราจะกระมาดูต้องจริงเหรอโกรธเลยเพราะนะปรมาภิสุทธิ์ขันดาวสัจจะมีเนี่ยบอกนะไอ้ขันดาชี้บาชี้เดี๋ยวเบี้ยชี้เดี๋ยวสุดยอดดาเลวเสียงเราฟังได้ไหมไม่มีเลย ขณะที่เบี้ยชีเดียสุดที่ขณะเย่พี่ปู่ดีพี่ปู่ดีก็จะเจ้าเนี่ยตัวมีน้องสุที่ขณะเย่พี่ดูการุชอบวิโรวิบัตินานเนี่ยต้องวิโรลีบันนั่งเจ้าอยู่ยาที่เสียรอนับบาปที่จะเจ้าชีเดียวที่จะเจ้าชีเดียวเดี๋ยวเสียรอนรู้ว่าเราแบบนี้แหละแต่ขณะเย่วิบัตินานต้องเต็มวิโร ถ้าเลยที่บัวมาเลยนี่แบบยาวนั่งซาลีปีเลยเอาละเอากูเสียงถ้าเลยว่าเราผู้บริหารตัวเองสมมติเช่นยาวนานเนี่ยหลังยาวเนี่ยต้องรีบยาวหน่อยสิเด็กมันนะฟรีวีเนี่ยตัวเองเลยยาเลยลิมิตเองตัวเองเลยยาเลยเอลูกมาตัวเองเลยที่ก็อันดับสามเองอันนี้พิชชาลายเลยยาเลยก็รู้ผู้บริหารไม่ยาวนะยาวเดียวยาวแล้วยาวจริงจุดดูเบลยาวแบบเบลังอ่ะผมเสียบีบีโรเบลังอ่ะผมมีอะไรสมมติเช่น กูว่ามึงดีกว่าเออนะแต่จะที่จะก้าวเสียรู้ว่าเราแบบนี้เลยโลกมาชั้นชั้นต่างๆเนี่ยเอสเอ็มบีบีเนี่ยแต่ยาวูเรื่องกูชั้นชั้นต่างๆเนี่ยชาในอังกฤษเลยโลกีหลังจากนี้เนี่ยสวยขึ้นตัวเลยเออนะแล้วการนิสัยบีเอาจะมาอีกก็น้องสาวที่ว่าไอ้ดูมีเอสเอ็มบีบีเนี่ยไอ้ดูหลังจากมามาลีเนี่ยไอ้ดูพอพอเด็ดดีเนี่ย แบบนี้เลยสวยขอบาเลยนะเดี๋ยวเสียรู้จักเราแบบนี้เลยฉันได้เนี่ยฉันได้ไปมาฉันได้เลยมาเชื่อมนาตะขาเลยแบบนี้เลยสวยขอบาเออเนาะเก็บเวลามุ่ยมาเลยมันจะรู้จักกันมาเลยเวลามุ่ยจริงใครภาษาพ่อพ่อตีตีเนี่ยใครตัวอะไรเนี่ยช่วยเจ้าเนี่ยใครตัวอะไรเวลาบุกเข้ามาเวลาบุกเข้าเวลาบุกใจ Kau kau tu di mana tuan yang kau lah? Oleh boleh cendera cendera
ကျမ်းလာမယ်ချမ်းလဲချမ်းသာမှာဆိုရင်ခရီးသွားတာမကောင်းပါနော်အခုခရီးသွားလိုက်တဲ့ဒီပစံကတော့လိုက်ပြန်ဝင်ဖြည့်မင်းအတွက်မရှိတော့ဘူးဆက်လာအဲ့လိုချွေတာနေရမှာစေပါမြင်လဲခရီးသွားရင်ပြောပါဦးမပြောတော့ဘူးနော်အဲ့ဒါကတော့ပုဂ္ဂိုလ်ရဲ့အတ္တနောမတိပုဂ္ဂိုလ်ရဲ့ခံစားပုံပါဘူးတရားပါနော်တချို့ကြတော့လဲရှိရှိကြရင်ရှိရှိလမ်းနဲ့သွားမယ် တူတူကြရင်တူတူလမ်းနဲ့သွားမယ်အဲ့ဒါတော့ကိုကြိုက်တာကိုယူပါဆရာတော်ဘာဟောတာလဲမဖြစ်ပါဘူးကိုကြိုက်တာကိုလုံးကိုဖြစ်ရင်တော့ကိုခံဘုရားဟောတာနော်ကိုကြိုက်တာကိုလုံးကိုဖြစ်ရင်တော့ကိုခံအခုလည်းပါပြီလေကိုကြိုက်ရင်ကိုယူခံစားရရင်ပါပြီလေကိုပဲခံစားရအောင်နော်ကြိုက်တဲ့လမ်းကို ยุ้ยสุดอะไรยุ้ยนะแต่สุดที่เสียเราหน้าบ้านยุ้ยเจ็บตีบีบ่นะแต่บ้านเราแบบนี้แหละสิบีบีช่วยๆมองๆเนี่ยขยี้ลังจังยาวนี่แบบยาวแบบนี้เลยขอตัวนี้นะน้าเสียเราหน้าบ้านเจ้าเราแบบนี้เลยตุ่นๆนี่เนี่ยแบบนี้เลยบัวขยี้ส่งยาวขอตัวนี้แต่เสียเราหน้าบ้านยี่ขอจ่าเรียนยี่เวจิบนะแต่ยังไม่เสียเราหน้าบ้านยี่เวจิบอยู่บีบ่ ဦးဇင်းတို့ကိုကြိုက်တဲ့လမ်းကိုကိုယူပြီးတော့ဘာလို့ရမလဲစုကြပါတုတ်ကြပါပြုတ်ကြပါဆိုပြီးတော့ဦးဇင်းကဒီနေ့စုရဲ့တုတ်ရဲ့ပြုတ်ရဲ့ဆိုပြီးတော့ဒီတရားကိုဟောတာဖြစ်တယ်နော်အဲ့ဒီလိုစုတုတ်ပြုဆိုတဲ့ဒါကိုကြည့်ပြီးတော့ဦးဇင်းတို့တန်ត្រာမှာဦးဇင်းတို့ကဒီဘဝမှာအဆုံးသတ်ခြင်းနဲ့တတ်မယ်ဘုရားမှာ မသိနိုင်ဘူးဘောရမလားဒီတန်ត្រာမှာဒီဘဝနဲ့မပြီးပြီနဲ့နောက်တန်ត្រာကိုသွားပြီးတော့သွားရအောင်မယ်ဆိုလို့ရှိရင်ဦးဇင်းတို့ပါလို့ရေခါတွေလိုအပ်ဗလားရေခါတွေလိုအပ်တယ်ဒါကြောင့်ဦးဇင်းတို့ရေခါလဲပါပြည့်လဲစုရမှာပဲဘာရေခါတွေစုရမယ်ဆိုရှင်ဒါနာတွေသီလတွေသမထတွေဝိပဿနာတွေဆိုပြီးတော့ဒါနာသီလသမထဝိပဿနာတွေနဲ့ဦးဇင်းတို့ရေခါတွေစုရမယ်နော် အဲ့ဒါကိုဒီရိတ်ကစုရိတ်ကစုရမယ်ဟာလေးကိုဦးဇင်းဒီကနေ့ဦးဇင်းတို့မဟောမယ်ဆိုလို့ရှိရင်အရှင်သီဝိဇ္ဇာလူတိုင်းမကြားဘူးလားကြားပါဘူးဒီမှာလေးဦးဇင်းကိုပဲလားလေနော်အရှင်သီဝိဇ္ဇာစကြောင်းလေးဟုတ်တာအနေချင်းလေးဟောပြီးတော့တတ်နိုင်တဲ့အချက်ပြီးတော့ဒါလေးကိုဆိုစုတူပြုဆိုပြီးတော့အရှင်သီဝိဘဝသံဃာမှာဘယ်လိုစုလာလဲဘယ်လိုတုလာလဲဘယ်လိုပြုလာလဲဆိုပြီးတော့ အရှင်သီဝိဇ္ဇာကြောင့်လေးကိုဦးဇင်းတို့နည်းနည်းလေးပြောပြီးတော့တရားသေးအောင်နော်အကျဉ်းချုပ်ပြောမယ်ဆိုလို့ရှိရင်ဦးဇင်းတို့အရှင်သီဝိဆိုတာကဟိုဖရာရှင်ဘုဒ္ဓမုတ်တမုတ်တရဖရာလက်ထက်မှာနော်ဘုဒ္ဓမုတ်တရဖရာလက်ထက်မှာဖြာသေးတော့ပန်ရတယ်နော် ဥစဉ်တို့ဒီမဟာအက္ခတာဝကကြီးမဟာတာဝကကြီးအကုန်လုံးကဘာဖြစ်လဲဆိုလို့ရှိရင်အကုန်လုံးသူတို့ကဖရာရှင်တဆူဆူရအောင်သူတို့ပုဂ္ဂိုလ်တွေကိုတွေးခဲ့တယ်တခါလေကြာရင်ဥစဉ်တို့ကိုယ်တဲ့ကြော်ကြားတဲ့ပုဂ္ဂိုလ်တွေအောင်မြင်တဲ့ပုဂ္ဂိုလ်တွေတွေးဥစဉ်တို့ဘာဖြစ်လဲအားမကြဘူးအားကြတယ်ဟုတ်နော် ကောင်းတဲ့ဘက်ကပြည့်ပြည့်မကောင်းတဲ့ဖြစ်ဘာဖြစ်လဲအားကြတယ်နော် အဲ့ဒါပြုတ်လာကြလို့ဒီဥစဉ်တို့အခုကောရမဖရာလက်ထက်မှာသူတို့အကုန်လုံးဖြစ်လာကြဟုတ်လားစုတယ်တုတ်တယ်ပြုတ်တယ်ဆိုရင်နောက်ဆုံးမှာဖြစ်တာဖြစ်တာဟုတ်လားနော်ဒါကြောင့်အရှင်သီဝိကလည်းအဲ့လိုပဲဘုရုမုတ်တရာမြတ်စွာဘုရားလက်ထက်မှာဘုရုမုတ်တရာမြတ်စွာဘုရားကယဟန်တစ်ပါးကိုဘာဖြစ်လဲဖြာတဲ့ဣတတ္ထပေးနေတယ်နော်ယဟန်တစ်ပါးဩဒီယဟန်ကဘာလက်လက်ပါးပေါ်များတဲ့နေရာမှာအတုမရှိ
ဘွယ်ပြီးတာပြီးပြီးတော့ဒီအဲ့ဒီပုဂ္ဂိုလ်ရဲ့ကျင့်လာတဲ့ဆုလာတဲ့တုလာတဲ့ပြုလာတဲ့ကျင့်စဉ်လေးကိုဘာဖြစ်လဲဘုရားရှင်က
ြန်လေပြီးတော့ဟောပြတယ်ဒါကြောင့်အဲ့ဒါဟောပြပြီးတော့မှဒါကြောင့်ဒီဘုဤတဲ့ဘွက်ကိုပေးရတယ်ဆိုပြီးတော့အဲ့ဒါလေးကိုဘုရားရှင်ကပြောအဲ့ဒါလေးကိုဦးဇင်းတို့အရှင်သီဝတိလောင်းကနာနာယူပြီးတော့ဖြစ်လဲအားကြနော်အားကြတဲ့ကံကဟောဒီလိုလုပ်ရင်ဒီလိုဖြစ်ပါလားဆိုသူသိလာတဲ့ကံငါလည်းဒီအရှင်လိုဖြစ်ရမယ်ဆိုပြီးတော့အားကြပြီးတော့လုပ်တယ်သူအိမ်မှာခုနှစ်ရက်တန်တန်ပြည့်လဲအလှူတန်းနေပြီးတော့သူဒီအလှူတန်းပြရတဲ့ကုသိုလ်ကောင်းမှုကြောင့်အရှင်သီမလိလိုအခုဒီပုဂ္ဂိုလ်လိုဘဝတန်တာတစ်ခုမှလက်လက်ပါးပေါ်ပေါ်များများဖြစ်ရပါလိမ့်ဆိုပြီးတော့သူကဆုတောင်းတာနော်အဲ့ဒီဆုတောင်းဒါကြောင့်အဲ့ဒီကတော့သူဆုတောင်းလိုက်တော့ဗျာသူဆုတုပြုပဲဟုတ်တယ်မဟုတ်လားနော်ဒါကြောင့်အရှင်သေဝေလိအဲ့ဒီလာလာပါပုံများတဲ့ယဟန်ကိုမြင်ပြီးတော့နော်အဲ့ဒါကိုသူအားကြပြီးတော့သူကဆူတောင်းတာနော်အဲ့ဒီကနေတဆင့်တန်တရာတွေလဲလိုက်တာလူဘဝနတ်ဘဝဘဝပေါင်းများစွာနော်တန်တရာတွေလဲပြီးတော့ဝိပတိမြတ်စွာဘုရားလက်ထက်ကိုပြန်ရောက်လာဝိပတိမြတ်စွာဘုရားလက်ထက်မှာဆိုရင်ဦးဇင်းတို့ဘန္ဓုမတိမင်းကြီးဆိုတာဦးဇင်းတို့ဒါနလောကမှာဆိုရင်နာမည်ကြီးတဲ့ဇာတ်တော်တစ်ခုပဲဒါကဘုဘန္ဓုပတိမင်းကြီးဆိုတာဒီအခုဒီညမှာဒီဘန္ဓုပတိမင်းကြီးအကြောင်းဟောဖို့မဟုတ်ဘူးနော်ဝိပတိမြတ်စွာဘုရားလက်ထက်မှာအရှင်သီဝိမထေရကမလုပ်ခဲ့ရဲဆိုတာဥစဉ်တို့ဒါစုတုပြုနေကျင့်ရအောင်နော်အဲ့ဒီဝိပတိမြတ်စွာဘုရားလက်ထက်မှာဘန္ဓုပတိမင်းကြီးဆိုတာရှိတယ်ဘန္ဓုပတိမင်းကြီးဆိုတာတိုင်းသူပြည်သားတွေနဲ့ချစ်ချစ်ခင်ခင်ချင်းချင်းသာသာနေပြီးတော့တိုင်းလုံးတစ်ပြည်လုံးမှာမပြုလို့ဖူးတဲ့အလှူဒါနကုသိုလ်မျိုးကိုပြုလုပ်တယ်နော်တိုင်းပြည်ပြည်သားတွေနဲ့ပေါင်းပြီးတော့နော်ဘယ်လိုပဲစဉ်းစားစဉ်းလာလိုက်လက်ညှိုးထိုးလိုက်ဦးဇေပကံဖျားလက်ညှိုးထိုးမလို့ကြိုက်တဲ့အလှူတစ်ခုကိုလက်ညှိုးထိုးလိုက်သူမလှူဖူးတဲ့အလှူဆိုတာရှိကိုမရှိဘူးတဲ့ဘန္ဓုပတိမင်းကြီးနဲ့တိုင်းပြည်ပြည်သားတွေကနော်နောက်ဆုံးမလူဘူးတဲ့အလှူတစ်ခုကိုအဲ့လိုမျိုးစဉ်းစားလိုက်တဲ့အခါကျနောက်ဆုံးမလူဘူးတာပါဖြစ်လဲဆိုလို့ရှိရင်ဦးဇင်းတို့ပြားဟိုပြားတက်လက်ပေါ့နော်ပြားအိမ်တွေမှာရှိတဲ့ဦးဇင်းတို့ပြားအိမ်ကြီးတွေရှိတယ်မလားပြားကောင်လေးတွေကိုဖယ်ဖယ်ပြီးအဲ့ဒီပြားအိမ်ကြီးတွေအဲ့ဒါလေးကိုဓားလေးနဲ့လှီးပြီးတော့ပုံးနေနဲ့ချတာပေါ့ပြားအိမ်တော်ရကဆိုရင်ပြားအိမ်ကြီးဆိုကြီးတယ်လေလေဘေးသုံးလေးဘေးစားလောက်ကြီးတယ်အဲ့ဒါလိုတစ်ပင်ဆိုတဲ့တစ်ဖက်နဲ့ပဲပြားစွဲပင်ဆိုတာရှိတယ်ဦးဇင်းတို့ဘက်မှာတော်ကြီးတွေရှိတော့အဲဒီကိုယ့်ရဲ့ခြံထဲမှာပြားဆွဲပြင်နှစ်ပင်သုံးပင်လောက်ရှိရင်တတိဖြစ်ပြီပြားတွေကအဲ့ပင်ဝင်လာလာဆွဲကြတာအဲ့ပင်ဝင်ကြိုက်တယ်အဲ့ပင်မှာပဲသူပြားအုံကြီးတွေလောက်လာတာကြီးတယ်အဲ့ဒါအဲ့ဒီပြားဆွဲပင်မှာအဲ့လိုပြားအုံကြီးတွေလောက်ပြီးတော့အဲ့ဒါကိုပြားအိမ်ကြီးအရေယူရမယ်ဆိုလို့ရှိရင်သူတောင်းနီးရဆုတောင်းကြပါလို့မေတ္တာပို့ရပါတယ်ဒါတက်သွားတယ်ဘာမီးတွေမှလည်းမတက်လည်းမတက်ဘူးအဲ့ဒါလေးကိုပြားလေးကိုလက်နဲ့ပဲဖယ်ရလေအဲ့တော့မစုံအကုန်လုံးပြားရည်ရဖဲဖဲဖဲပြားကောင်းနေကုန်တဲ့ချိန်မှာဓားလေးနဲ့ခီးရကိုလည်းသစ္စာရှိရပြားအိမ်တအိမ်လုံးကိုလည်းကိုကမယူရဘူးတဝက်ဆိုတဝက်ပဲသုံးပုံတစ်ပုံသုံးပုံတစ်ပုံမယူရကျန်တဲ့အတူတူစားဝထားတယ်တုတ်လည်းမကိုက်ဘူးအဲ့လိုမျိုးယူပြီးတော့အဲ့ဒါပြားပုံးကြီးနေတဲ့ချာအဲ့ဒါပြားသက်လက်လို့ခေါ်တာနော်အဲ့ဒါဦးစင်းတို့ချောက်ကလေးတောက်စားလို့နေအိမ်ညာစားနော်အဲ့လိုကိုက်စားရင်ပြားသက်လက်လို့ခေါ်ထားလိုက်ပါအဲ့လိုဘန္ဓုမတိမင်းကြီးနဲ့တိုင်းသူပြည်သားတွေစဉ်းစားတဲ့အခါကျတော့အဲ့ဒီပြားတက်လက်ကမလှဖူးသေးဘူးနော်မလှဖူးသေးတဲ့အခါကျတော့ကဲဒါဆိုဒီပြားတက်လက်ကိုတော့တို့မလှဖူးသေးဘူးသူ့တိုင်းပြည်မှာဒါကြောင့်လှဖူးရအောင်ဆိုပြီးတော့ပြားတက်လက်အရှာထွက်တာနော်ဒါကြောင့်ရရွာမှနေဆိုရင်အဆောက်ထားတယ်ကဲပြားတက်လက်ရှာကုန်တော့ဖွင့်ကြဘယင်းအမိတ်နဲ့ပေါ့နော်ဒါကြောင့်ဒီတော့လှူဒန်းပေးရအောင်ဝိပဿနာမြတ်စွာဘုရားနဲ့တန်ခါတော်တွေကိုတို့လှူဒန်းပေးရအောင်ဆိုပြီးတော့အဲလိုရွာတရွာနဲ့တရွာမှာအဆောက်ကြီးချာအဲလိုအဆောက်ကြီးချာရတရက်ကြတော့အရှင်သီဝရိရဲ့လောင်းမြူသားတရားပါအဲဒီပြားတက်လိုက်ပြီးတုံနဲ့ထိုးပြီးတော့လွယ်လာထမ်းလာဆိုပဲအဲထမ်းလာတဲ့ခါကျတော့အဆောက်ကြီးကမြင်တော့ကဲအမောင်အဲ့ဒါနေဘက်ကရတာသူတော့ဝယူလာတယ်အဲ့ဒါဘာလို့လဲပေါ့သူစားဖို့ပေါ့သူယူလာဟုတ်လားဟာအဲ့ဒါဆိုလို့ရှိရင်သူ့ကိုရောင်းပါလားနဲ့သူ့ကိုရောင်းပါတော့ပါမလို့ဆိုဒီတချောင်း30ပြေးမယ်ပေါ့အမရောင်းနိုင်ဘူးလား30အဲကနေတိုးသွားတဲ့20 30 40 50နောက်ဆုံး1000ထိရောက်သွားတာနော်1000ထိရောက်သွားကြတော့သူအမျိုးသားစဉ်းစားတယ်ဒါနဲ့မေးလိုက်သင်တို့ဘာဖြစ်လို့ဒီပြားတက်လက်လေးကိုတံခိုးတွေမြင့်မြင့်ပြီးတော့ပေးရတာလဲပေါ့နော်ဘ
Babilo tamburi ni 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 lo. Waya dale tu mire kagaro. Tu gurai babilo. Aiga amyudari amyobya. O doye taimi ma. Vipati miyasa amyago. Bandu mani minji ne taingu bidari ya. Uzi biro. Lu nere lu taku ma. Ti piyata lega. Malu buri bu. Malu ya di bu. Era ja. Alu lobo drago. Doa wera ba. Eba tuwa. อ่าไอ้ดาโซโลจินบีติดิဖြစ်ပြီးတော့အဲ့ဒါဆိုလို့ချင်းเนาะသင်တို့ပြီးတဲ့တန်ဖိုးကိုလည်းငါမယူတော့ဘူးဆိုတော့မဟာတော့ဘူးဟောတော့မှာเนาะဒါတပိတ်ွယ်တာတပိတ်မရောဘူးလीဟောတော့မှာเนาะသူရဲ့တာရာစေတနာတွေကတဖွာဖြစ်ပြီးတော့အဲ့ဒါဆိုလို့ချင်းရင်းနဲ့သင်တို့ပြီးတဲ့တန်ဖိုးကိုလည်းငါမယူမရောနိုင်ဘူးငါကိုယ်တိုင်ပါဖြစ်လဲဘုရားရှင်ကိုသွားဆုမယ်ဆိုပြီးတော့အဲ့ပြားတယ်လဲဟိုနဲ
ူးဆိုတာကလည်းဘုဒ္ဓတာရှိတယ်နော်ဒါကြောင့်ကိုယ်တိုင်ကိုကြဆိုတာနဲ့သူတစ်ပါးကိုလှူခိုင်းတာနဲ့အကျိုးပေးခြင်းကမတူဘူးနော်ပဟာတိကဆိုပဟာဆိုတာအတူတူဟာထဆိုလက်ကိုယ့်ရဲ့လက်နဲ့လှူတာပုံပြီးတော့တန်ဖိုးရှိတယ်တန်ပြီးတော့ပို့ပြီးတော့လည်းအကျိုးပေးတယ်ဟုတ်လားဒီတော့တယ်လီဖုန်းလေးဆက်ပြီးတော့ဟေးဟောဥစ္စာနောက်တော့ဘယ်လောက်လှူလိုက်ဆိုတော့ကုသိုလ်မရဘူးလားမရတယ်ဒါပေမဲ့တဟာတိကဒါနမြောက်အောင်လှူတာနဲ့စာရင်အကျိုးပေးတဲ့နေရာမှာကွာပါတယ်နော်ဒါကြောင့်တဟာတိကဒါနကိုလည်းဒါကြောင့်ရှင်သူတိလောင်းမတီးဒီပါပါလေဟာတန်ဖိုးတော့မယူဘူးငါရဲ့ကိုယ်တိုင်ကိုယ်ကျလက်နဲ့ပါပြည့်လဲလှူမယ်ဆိုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့အဲ့ဒါသွားတာပေါ့တတ်လှူတာပေါ့တတ်လှူတဲ့အခါကျတော့ဝိပဿနာဘုရားရှင်ကလည်းသိတာပေါ့နော်ဘုရားရှင်သိတဲ့အခါတော့တိုင်းလုံးတပြည်လုံးမှာလည်းအလှူအပေးချင်းဆုံးအရာလည်းဖြစ်နေတယ်နော်တော့သပြန့်နဲ့ပစ္စည်းလည်းဖြစ်နေတယ်အလှူရှင်ပုဂ္ဂိုလ်ရဲ့ဇာတာစေတနာလည်းကောင်းနေတဲ့အခါကျတော့ဘုရားရှင်ကအဋ္ဌံပြုလိုက်တယ်နော်အော်ဒီပြားတဲ့ကတိုင်းလုံးတပြည်လုံးမင်းကြီးကသာလှူရှင်နေတယ်ပစ္စည်းကလည်းသန့်နေအလှူရှင်ပုဂ္ဂိုလ်ကလည်းဇာတာစေတနာပြန့်ထန်းနေတဲ့အတွက်ကြောင့်ဒီပြားတဲ့သည်တဲ့တန်ကတော့6တန်း8သိန်းနဲ့တော့နော်6တန်းနဲ့8သိန်းနဲ့စာပေမိုင်းလို့ရေးတာနော်ဒါကြောင့်ဒီပြားတလက်ကိုတန်ကတော့များ6သိန်းနဲ့8တန်းဖုံးပေးတော့လဲမကုန်စီတည်းဆိုပြီးတော့အဋ္ဌထံပြုတ်လိုက်တာနော်အဋ္ဌထံပြုတ်လိုက်တဲ့ဒီပြားတလက်ကိုဘာဖြစ်အလှူကဘလူပဲလှလို့မကုန်နိုင်ဘူးပဲနော်တန်ကတော့6တန်းနဲ့8သိန်းအကုန်လုံးဖုံးပေးလို့ရသွားတယ်နော်ဒါကြောင့်အဲ့ဒီလိုလှူဒန်းပြီးတဲ့အခါကျသူကိုယ်တိုင်ဆုတောင်းတယ်နော်။ဒါကြောင့်အခုလိုလှူဒန်းတဲ့ကုသိုလ်ကောင်းမှုကြောင့်နောက်တစ်ချိန်မှာပါဖြစ်တယ်လက်တပါပေါ်များပြီးတော့တတဝါကယ်နိုင်ရပါလို့ဆိုပြီးတော့ဆုတောင်းတာနော်။အဲ့ဒီလိုဆုတောင်းတဲ့အတိုင်းပဲအဲ့ဒီလိုပဲဘဝတန်တာတွေအမျိုးမျိုးလည်းသူပြည်နတ်ပြည်တွေလည်းပြီးတော့ဦးဇင်းတို့ဂေါရမမြတ်စွာဘုရားလက်ထက်ချိန်မှာတော့သုပ္ပဝါဒဆိုတဲ့မင်းသားနော်မင်းသမီးပေါ့နော်ပရင်းဆက်ရဲ့သားဆိုတော့ဗျာလေမင်းသားရဲ့မြည်ပေါ့ဟုတ်တော့လားနော်မင်းဘရင်ရဲ့မြည်ပေါ့ဟုတ်တော့လားပရင်းဆက်ရဲ့သားဆိုတော့မင်းသမီးရဲ့သားဆိုတော့မင်းမှာကောမင်းရဲ့မြည်ပေါ့နော်အဲ့ဒီသုပ္ပဝါဒဆိုတဲ့မေတော်မင်းသမီးရဲ့ဝမ်းပိုက်မှာပဋိသင်္ဍေလည်းနေတယ်ဇလန်းတတူပေါ့နော်ချက်လိုက်တာပေါ့နော်အများကြီးသုပ္ပဝါဥစဉ်တို့ဒီဂေါရမမြတ်ဆိုတာဒီပါရကဘာဘုရားငါးစုထဲမှာဥစဉ်တော့ဆုံးကောရမမြတ်စွာဘုရားလက်ထက်အခုလက်ထက်ပေါ့နော်အဲ့ဒီလက်ထက်မှာသုပ္ပဝါဒဆိုရင်မင်းသမီးရဲ့လက်ထက်မှာမင်းသမီးရဲ့ဘိုက်မှာအတိတန်နေလက်နေတယ်မင်းသားလေးပေါ့နော်အဲ့ဒီမင်းသမီးရဲ့သုပ္ပဝါဒမင်းသမီးရဲ့ဒီသားအရှင်သေဝိရိပတိတန်နေနေတဲ့နေ့ကနေစပြီးတော့ဘာဖြစ်လဲလက်ဆောင်ပန်းနာတွေလာတာတိုင်းပြည်တည်တည်ရနော်လက်ဆောင်ပန်းနာတွေလက်ပိုးရတာသုံးမကော်ဘူးလက်ဆောင်ပန်းနာတအားပေါ်တာအဲ့ဒီနေ့ကနေစပြီးတော့လက်ဆောင်ပန်းတာဒီတအားပေါ်တယ်ပေါ်တော့အဲ့ဒါကိုမင်းသမီးကစမ်းသပ်နေနေနဲ့ဩဒီသားလေးကတော်တော်လေးကန်ထူးတယ်ပေါ့နော်ဒါကြောင့်စမ်းသပ်နေနေနဲ့ဦးဇင်းတို့ခင်မှာစဘာဆိုင်တယ်နော်စဘာဟိုဘာရတပ်တဥပေတို့တဥပေတို့ဘာရဆိုတော့တွက်နေနေတော့ရှိတယ်ထားလိုက်ပါတော့ဒါလေးတဧကတွက်တာယူဇနာတွက်မိုင်တွက်တာထားလိုက်တော့နော်တဥပေဆိုတဧကလို့မြင်တာဟုတ်နော်အဲ့ဒီအဲ့ဒီတော့တဧကတော့ရှိတဲ့စဘာကိုစိုက်မယ်ဆိုတော့သူစမ်းကြည့်တာပေါ့ဒီမင်းသားလေးရဲ့ကုသိုလ်ကောင်းမှုကိုစမ်းနေနေတဲ့အာစဘာစိုက်မယ်ဆိုတော့တဧကတော့စိုက်စမ်းကြည့်တယ်ပေါ့နော်ဒါတော့စိုက်လိုက်တဲ့အခါကျတော့စဘာတစ်စီးမှာအခုဦးစင်းတို့စဘာတစ်စီးဆိုတော့ပြည့်လဲဇဘင်ဇဘလင်ဇ
Sabaga bana, nama tuan. Dan nama alunzo, dan nama tuan. Alam, na. Sabah desisu, na na, tau na alunzo me, na. Tapi jauh dah me, menali u, jauh pun biro, sabah sah le. Di sabah si desi masuk tu sih, sabah nama, tau chi tuan de, na. Tau chi tuan senja jiwo, yom ni ni, alam, na. Tiap sabah si desi desi ma. Elu sebab ni ni kan tahun cik ya cik si dia, terus tak ika lah, saya ni dia sebab apa ni le, lembu naya lah, daya ni, na sabi mai elu suka, suka senja jiwa, na tak ika sebab, usah dijauh jilau macam mana, dijauh tahu ika tu ni, apa jauh ye, tahu cik tu pun tahu pun tak boleh macam, elah dia lembu naya, daya ni, na, elah senja jiwa, elah kan, di sini dewi alam ini, kudu kau muda, na. Nampaknya ini sebab ni aku macam yang apa sebab jitu ini kajar orang sebab jitu ini sebab jitu ini biro di sebab asin di beri ye kudu kamu minum mili ye kudu kamu jauh sih dari sebab ini suviro minum mili sabu acam juga di ini sebab jitu ya sebab aku kelu cai mana kalai lu sih ini tadi ni kaya tadi ni piampi ni. Tadi kan lain macam ni, tadi jambi, nanti kan, nanti jambi ni, ni lah. Sini beli wajang beli beli, kan macam solusi, ni lu, jambi ni, aje macam tu. Tapi ni asal ni, aje jauh lah, na. Lu muka, tama muka, cuci muka ni, na. Macam ni, aje tadi no jauh tu, hampir macam tu macam ni. Nampak, sangu kan lain, sangu dia macam ni, jambi ni, dah, cibi ayo, mana, macam ni tu jauh lah, na. Dah siapa cuci ni lah, tini ni lupa, tahun cuci ni lah, senang cium, na. Eh, ini lo biar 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 ni le, biar kerja lo, nampu, temen cai ni lah, dah me. Di mana mili sahmu, suviro, temen cai lah lu sih. Di mana mili sah ni le cium, belau sah sah, benam gamen sah sah, temen datang ku, ku lah, temen uwa macam ni, biar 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 ni. Mana mili matau tu bi kalap belau, temen yang macam ni. Yang biar mula, ini, dah minum minyak, bimbai, panen dah minum, cecua ni macam ni, orang ni zat ibu ni ya seni ya semua, orang ni, sendiri beri ya bongkar na, mana ibu na, ini lewat bongkar ni, ini memuji kena apa macam ni, lala bari, bomnya ni, na, dah bimbai sendiri beri apa macam ni semua, tu pada itu ni, ni ke ada, ni ke tidak. Kau nak ni tau, dia kaya. Senja jiwa. Ada media apa? Kola lah, selapwa lah, alamso, no? Di kola lah, macam ni, no? Mungkin ya dia makan lah, no? Mungkin asal zai lah, makan lah, puzai lah, makan lah, orang lah, no? Tapi jauh kola lah, selapwa lah, datang malu dia punya peritan ni. Asyik diuri jalan benar ni, kau nak ni tau, peritan ni dia kaya, okay? Belau tu kafir, senja jiwa, no? Kau nak ni tau. Era ada tu ajuusi dia utara baru, no. Kuna ni dah beri tani dikaya ni. Ayo beri tani dikaya ni kerja minum dia dia tu senjara. Ngabe di mana ngaji di beri tani tali be badam biru mati di mana beri tani be di mana sura mati awal, no. Jaja, biasa ni korma biasa biasa si dia jaja korma biasa biasa buah biru kudu kau mubi loya sura. Piyashinan dwara, no? Piyashinan dwara ka jara, ya piyashinan yawra, no? Yawra piyashinu, soni bari ka aluri bira, piyashinu, shawra, no? Dabiro ma ye, baditandiya, kona neshi bikwa, no? Dajau dabiro ma ve ti mala, di baditandiya ve so mala, sura era dabiro ma, a tichin bari, so piyashinan, parma uzo, minami li ne, di baditandiya bari ne, pita, urlo lai. Minum ini ada apa je le? Cacing mama, cacing dada, cibido, pahmian ni masih. Padi tani nak kali ada apa je le? Cacing mama, cacing dada, cibasi, cibido, beta, pula ini. Beta aku bima mesra jaga apsi bira. Kali ni le, cacing mama, cacing dada, pahmian kami. Tiada dal, padi tani dal ini minum ini ada apa je le? Cacing mama, cacing dada, pahmian kami cibido, biri hola. Na, ke area fayasin, biri mahu la, ha?
ဗီဒီယိုမဟုတ်လားတချို့ပဋိသင်တွေရလာရင်ဗီဒီယိုရတယ်တမေးရတာပါစိတ်ကစိုးရိမ်လို့ပါစိတ်ကူးလို့ပါဘာလို့ရမလဲဆိုနော်သောသောမေးရတယ်လေနော်ကဲမှကြည့်တော့ဒါကြောင့်ဘုရားရှင်တို့မြည်သည်တာဝကတို့မြည်သည်ဘာဖြစ်လဲဖြစ်နိုင်ရင်ဘာဖြစ်လဲတတ္တဝါကဲရတာလေဟုတ်လားနော်ဒါပေမဲ့ဘုရားရှင်ကဒီထဲမှာနီးရပါလို့လားပရမဥဆုံးမေတ္တာပို့လိုက်တယ်အဲ့ဒါကဗီဒီယိုဆရာတွေနီးယူရမှာနော်ဘာမှဥစုံပါသူများလည်းမေးရင်မေတ္တာပို့ပါနော်ဒါကြောင့်ဘုရားရှင်ကဘာမှဥစုံအာမိခင်ကိုရောပဋိသင်ဒီကိုရောဘာလို့လဲမေတ္တာပို့လိုက်တာမေတ္တာပို့ပြီးမှအဖြေပေးတာနော်အဲ့လိုပြောပြတဲ့အခါကျတော့ကဲသင်ရောသင်ရောပဋိသင်ဒီလောင်းလေးရောဘာဖြစ်လဲချဲချဲမှမှချမ်းလဲဖွားမြင်မယ်ဆိုပြီးအဲ့လိုပြောလိုက်တာအဲ့လိုခေါ်လိုက်တာပေါ့လေဒါနဲ့အိမ်ကိုပြန်လာအိမ်ပြန်ရောက်လာတဲ့မကြခင်ပဲတဲ့အဲဒီမှာနောက်စာပြီမှာတော့သူကဒဏဒဏကရိုင်းဆိုတာရှိဒဏကရိုင်းရေးသွင်းဝင်ရေးသွင်းတကယ့်တူဆိုတော့ဥစ္စာခရယာညရှိရှိပါဘူးမနေပါနော်မိခင်တွေပဋိသင်နေနေဘလောက်ဒုက္ခဖြစ်မယ်ဆိုတာမိခင်တွေလည်းသိမှာနော်ဒါမိခင်တွေလည်းသိမှာဒါကြောင့်အဲဒီကျမှာရှောရှောရှိရှိပဲတဲ့နော်ရေးသွင်းတယ်လို့ဘာဖြစ်လဲရှောရှောရှိရှိဖွားမြင်ပါတယ်ရှင်တိပတိလောင်းနေနော်မိခင်ကလည်းကြမ်းကြမ်းမှမှချမ်းချမ်းသာသာရှိတယ်ခလေးကလည်းပါပြလေကြမ်းကြမ်းမှမှချမ်းချမ်းသာသာနဲ့ဖွားမြင်ပါလေဆိုတော့ဒါနဲ့ပါပြလေဘီရင်ဘုန်းကြီးဘုန်းကြီးပါဟုတ်လားနော်ဘီရင်ဘုန်းကြီးကဟောလိုက်မှန်ဝိုင်းပါပြလေဆုံးကုန်းဒီဘိုးကြီးပါဘီရင်ဘုန်းကြီးကနော်ဒါကြောင့်အဲ့ဒီကိုပြောလိုက်တဲ့အခါကျတော့ဝမ်းမြောက်ဝမ်းသာဖြစ်ဘုရားရှင်ဟောတာမှန်လိုက်တာဆိုပြီးတော့တခါလဲဒီမင်းသားလေးကိုမရှင်တိပိလောင်းရအကြောင်းပြပြီးတော့ပါပြီလေကုသိုလ်ကောင်းမှု9ရက်9ရက်တိုင်တိုင်ပါပြီလေကုသိုလ်ကောင်းမှုလုပ်တယ်เนาะပါပြီလေဘုရားရှင်ဟောတာမှန်လိုက်တာရှားရှင်ဟောကြားလိုက်တာမှန်လိုက်တာသဗ္ဗညုတဘုရားရှင်နေဆိုတာအဲဒီလိုပဲမှန်တယ်ဆိုပြီးတော့တခါလဲဘုရားရှင်ပေါ်မှာကြီးညိုပြီးတော့ပါပြီလေ9ရက်တိုင်တိုင်တန်ခါလိုနေနဲ့ပါပြီလေအထူးတန်းကြီးပေးတယ်တဲ့လေးရှိနေလားမသိဟမ်ရှင်နိုင်ပွဲမှာရှင်နိုင်ပွဲနော်ချင်းချင်းရှိပါလေနိုင်မလားအဲ့ဒီတော့ရှင်သီဝတိလောင်းနာကုသိုလ်ကောင်းမှုပြုလိုက်တဲ့အချိန်ကမှာနော်ဖယားဝမ်းမြောက်ဝမ်းသာပြီးပြီးတော့ခုနှစ်ရက်တိုင်တိုင်ကုသိုလ်ကောင်းမှုတွေလုပ်တယ်တဲ့ထားလိုက်ပါတော့ခတ်တူသွားမယ်ဆိုလို့ရှိရင်အရှင်သီဝတိလောင်းခုနှစ်နှစ်ပြည့်တဲ့အချိန်ကနော်အိမ်မလေးလိုပဲဆုံးကတဲ့အခါကျတော့အရှင်သီဝတိအလောင်းလေးနဲ့အရှင်သာရိပုတ္တရာနဲ့စကားပြောနော်အရှင်သီဝတိနဲ့အလောင်းလေးနဲ့ရှင်သာရိပုတ္တရာနဲ့မြင်ကွင်းမှာကြည့်လိုက်တော့ဘုရားဒီမှာထိုင်နေတယ်။ဟောဦးဇင်းတို့လိုဘုရားဒီဘက်ရင်းနှီးတဲ့ပုဂ္ဂိုလ်တွေပေါ့ဟုတ်လား။ဒီကလေးတို့ကမှတရားလို့ဟောတော်မလား။ခေါ်ပြီးတော့ဦးဇင်းတို့နဲ့စကားပြောနေမှာပေါ့။အဲ့ဒါကိုမိခင်နေရဟာသောရိကနဲ့ဒီဟာနဲ့စကားပြောတော့မိခင်နေရပါဖြစ်လေ။အကဲခတ်နေမှာပေါ့ဟုတ်တယ်မလား။နော်။အဲ့ဒါကိုရှင်သာရိပုတ္တရာအလောင်းနဲ့အရှင်သာရိပုတ္တရာနဲ့အရှင်သီဝတိအလောင်းခုနှစ်နှစ်ပဲရှိသေးတယ်နော်။အဲ့တော့စကားပြောနေတာကအမေကတတိထားနေတယ်နော်အဲ့ဒါကိုရှင်သာသာရိပုတ္တရာကပြောလဲဆိုလို့ရှိရင်ညာတိဟာကောရပါနော်ရှင်သာဘုရားတိတိလောင်းနေနေပဋိသင်ဒီခုနှစ်နှစ်ရောင်နေရတာဒုက္ခဖြစ်မှမသိဘူးလားဒုက္ခသိဖြစ်တာနဲ့ပဋိသင်ဒီနေရတဲ့ဒုက္ခနော်ဒါကြောင့်ခုနှစ်နှစ်ရောင်ပဋိသင်ဒီနေရတာသိဒုက္ခဖြစ်တာသိရင်ကိုယ်ရင်ဘောယဟန်မဟုတ်ချင်ဒါနဲ့တူစဉ်းစားဟာဒုက္ခဖြစ်တာပေါ့ဗျာအဲ့လိုဘုလို့ရလားတဲ့ရတာပေါ့မရှင်းလိုက်တော့ရတာပေါ့ဒါရလို့ရှင်သူဝတ်မယ်ဒီလိုရင်အမေကိုပြောဆိုတော့သူ့အမေကိုလည်းခေါ်လိုက်တဲ့ခါမှာကဲသားအရှင်သာရိပုတ္တရာကြီးနဲ့ပါလို့ပြောနေတယ်ပြီးတော့သူ့သားမှန်းပြောတော့အဲ့လိုပေါ့နော်မိခင်ဝါမှာပရိနိဗ္ဗာန်နေခဲ့ရခုနှစ်နှစ်အကြောင်းဒုက္ခတွေသိဖြစ်တာဒါကြောင့်ဒီဒုက္ခကလွတ်အောင်ဒီနောက်တစ်ချိန်ပရိနိဗ္ဗာန်နေနေရအောင်ဒုက္ခကိုရန်ပြုလို့ရတယ်ရှင်သာရိပုတ္တရာပြောရဲဒါနဲ့သူ့မိရတဲ့ဝမ်းသာနေဟုတ်လားတဲ့ရှင်သာရိပုတ္တရာအဲ့လိုပြောတော့တယ်အဲ့ဒါဆိုရင်မိခွင့်ပြုပြီလေဆိုပြီးတော့ဒါခွင့်ပြုလိုက်တယ်နော်ဒါနဲ့ခွင့်ပြုပြီးတော့ခတ်တဲ့သူပြောမယ်ကြောင်းသွားတော့စံချတော့နော်အဲ့လိုစံချတဲ့အချိန်ကမှရှင်သာရိပုတ္တရာကပြောလဲဆိုတော့ကဲသီဝိအလောင်းလေးပေါ့နော်သင်ကပဋိသင်္ဍေခုနှစ်နှစ်ကြီးတော့နေခဲ့ရတဲ့ကြောင့်ဘာမှလည်းမစင်စားဘူးအဲ့ဒီပဋိသင်္ဍေနေရတဲ့ဒုက္ခကိုပဲတသကံထမ်းတော့နော်အဲ့ဒီဒုက္ခကိုပဲသင်ရှင်းခြင်းပါအ
အဲ့ဒီလိုအဲ့ဒီဒုက္ခကိုပဋိသင်္ဍာန်ကြီးနေရတဲ့ဒုက္ခကိုနေစဉ်းစားပါမယ်အဲ့ဒီလိုနေစဉ်းစားနေကြတာဆန်ချပါအဲ့ဒီလိုသမင်းတစ်ချက်ချက်လိုက်ပဋိသင်္ဍာန်ကိုဒါနဲ့အဲ့ပါရှင်သာရိအလောင်းပြောတာရှိတယ်ခလေးပြောတဲ့စကားဒီမှတ်သားစေပေါ့စံချတာအရှင်ဘုရားအလုပ်ခလေးဆိုမဲ့အထင်သေးလို့ညာနော်ရှင်ဒီဘုရားကပြန်ပြောတာပါနဲ့စံချတာအရှင်ဘုရားရဲ့အလုပ်မှတ်ရမှာတပည့်တော်
ဒီဝလိဇာမာဒီတော့เนาะအဲ့ဒီကာရဟောပါတယ်เนาะ
ยาดีบริการอะไรอยู่จ้าเลยทีนี้มาวันนี้ด่าสุชินดีบริษัทจะเอาเนี่ยจริงดีวะเนาะชินดีบริบาจ้าแล้วเราบอกว่าเราสุโลชินเนี่ยพยายามส่งมุขลูกเกลือเนาะไอ้พยายามลูกเกลือเอร่าพี่ชีกว่าก็คุ้มดูเลยชีดีแล้วเนาะทำไมไปที่ด่านนี้นี่ยาเราเป็นเนี่ยเลยคนนี้เนาะลูกเราไปรอบ้าที่ป้าเฟ่มาพิมพ์เนาะโคโลมาบอกว่าเลยพี่ลีดีเนี่ยเราพยายามชินออกมาเลย อาเฟ่ไม่พิมพ์เพราะว่าวิบัติโดยที่คันซาอะไรอย่างนี้เพราะว่าเนาะเป็นดูดีเอามาหรอปีกินยิ่งยิ่งไม่ชิบูเลยอากูลองตุกุดาตุกุดาหรอวัดเท่าไหร่วัดกันเนี่ยมาพี่เลยคันยังไงเนาะแต่จะวัดกันมาพี่เอาซึ่งเราแต่ละเนี่ยจูซายอย่างนี้เนาะมันเล่าอย่างนี้เนาะวัดกันมาพี่เอาตู้โลโก้โลอาคุดูดีเล่าจะมีแต่เป็นเล่าอะไรอาคุดูว่าวัดกันอาคุดูวัดอาคุดูมาพี่เอาเนาะ แต่นั่นเนี่ยเช่ารู้อีจีเลยนะแต่ยาวทีนี้ขนาดเราเปลี่ยนเวลาเช่าเราเนี่ยบ้ามาสูงจริงติดกันเช่ารู้จริงบ้าบ้าบ้านหลังเจ้าเนาะเช่นเช่นนั่นแหละหลังเจ้าเนี่ยสวยขวบนะแต่ยาวกูเสียดูเช่นเดียวกันยูทูบบ้าเจ้ากูก็ยังได้เลยอะไรมาเนาะพอได้เนาะที่เมื่อสอบยาวยูทูบอยู่บ้าเจ้ากูก็ยังได้เลยได้เลย ที่บุรุษว่าบุรุษที่บุรุษว่าเด็กนะไอ้เราที่บุรุษว่าเด็กกันจะนั่งไม่จีเสียหรอกว่าเที่ยวเสียหรอกว่าก็เนาะตัวแต่ตัวนั่งไม่จีจะคิดการอะไรเช่นนั้นที่เช่นที่วิญญาณดีเช่นอุปกรณ์ได้ยุติถ้าขาดอ่ะเปลี่ยนเปลี่ยวไปหรอมาเปลี่ยนส่งลูกใครนั่งดูดีถ้าขาดอย่างนี้นะยังมาบีมาบีเสียหรอกว่าทำไมเราไปไหนเนาะมาทำอย่างนี้ติดใจเนาะ ตัวแบบยูทูบกูเกิลไอ้เช่นที่วิริกูเกิลอะไรเช่นพวกเราได้กูเกิลอะไรเขาเลยเปลี่ยนไปแล้วมันรู้ว่ากูสูบีรถเขาเลยดูดีอะที่เราอยากได้ยาวเด็กเกที่เราว่าเราเสียดังที่เราว่าเราซื้อสูบีรถเขาเลยที่เราเปล่าเราเข้าเดือดสูบีรถตัวยาตาวากาลูซูราตัวตาวากาฮิจาร์เขาเช่าเราจีนเราตาวากาเข้าเดือดเช่าเราเปล่าเราเข้าเดือดสูบีรถเช่นที่วิริยูดีส่งนะเช่นพวกเราอยู่ดีอย่างวิญญาณมาเลยเด็กเบียดา เนาะยูทูบเดียวสอนนะตัวช่วยการเรียนจ้าบ้าโกงเงินได้บ่มีอะไรทำไมเสียเราหัวไหลเดียดเดียร์เราคบกันได้เวสุบีรอยกบกันไม่รู้เป็นยังส่งยังพันยังไม่ดีเนาะเราผู้เจ้าของไล่ไม่ดีเจ้าของไล่ไม่เอลูกบอกกูอยู่เลยอเมียยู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 พี่ตัวนี้ตรงนี้เนี่ยนะแกไอ้เดี๋ยวมาเราเส้นเราเส้นสามจีเมสุโรจีที่เราว่าเราเส้นสุโรจีถ้าเราเส้น แม่เงี้ยชิบะแล้วยังไม่ทำไม่ติดใจที่บ้านเจ้าเราซึ่งที่เราว่าเราผิดนะแต่แม่ยกกูโกงไปเลยสุโรอุ้งเส้นว่าที่ยกยกทุกอยู่โกงไปแล้วมาเอาไปเอาได้ไหมนะพยายามเห็นก็หัวไรนั่นเดียร์เดียวว่าได้ใช่ไหมดีนะแต่จะเอาเส้นที่วุ้นก็จีเมสุโรจีมาเปล่าเลยมหาตาวกาติมุ่งไปเอาได้ไหมนะเส้นตาลีบอกตัวนั้นเส้นมอกันเจ้าเราเอกาตาวกาจีนะ เช่นตอนเช่นมอกเช่นตาเช่นที่วุ้นสาเดียร์ยังได้มีอาชีพมหาตาวกาชีดนะเช่นที่วุ้นก็ส่วนอะไรมหาตาวกาจีดีเลยมหาตาวกาส่วนแบบนี้เลยตัดสินใจเนี่ยกบาดได้บารมีพิยาเออเรามาเมื่อสอบพิยาการเลี้ยงใจเนี่ยกบาดได้บารมีพิยาเอกาตาวกาจารอนัดสินใจเนี่ยกบาดได้บารมีพิยา อาชีพที่วิ่งสาชีเนี่ยอาชีพนั้นสาชีมันก็ต้องว่าสาชีเนี่ยมหาตาวกาอีกเจ้าเนาะตัดสินใจเนี่ยกบาดได้เนาะปารมีพิเกียร์บอกกูเลยเนาะตามมาบอกกูเลยมั่วกูเนาะตามมาบอกกูเลยมั่วแต่แกมหาตาวกาจีเนาะยังได้จีแต่เมื่อตัวว่าเลยแบบนี้เลยพยายามสิ่งสูสุริยะทำมาแบบนี้เลยกูรู้ไรพิจารณาดูขังเกียร์เลยบอกกูเลยเนาะ น้าสงพยายามเห็นหัวเราเลยแบบนี้เลยยันได้ที่สุดแล้วก็ซีดีตีไทยเลยโอ้กูเลยเอาละนะไอ้ที่ซีดีตีไทยเลยพวกก็ไอ้ที่ซีดีเนี่ยมาก่อนเลยเอาเดต้าซีดีเลยเอาละนะซีดีลิมิโอเรามาพาซีดีเลยเอาเดต้าซีดีเลยยี่มันมีรอกูโซยาเลยซีดีสุดแล้วแต่จะเช่นที่วันนี้จะอุ้งเส้นดูที่มันกู้เงินอะไรแบบนี้เลยเอาเดต้าซีดีเนี่ยเนี่ยอุ้งเส้นดูว่ากู้เงินอะไรเอาละ มหาตาวกาตาบ้านนี่เนี่ยอุ้งเส้นดูว่ากู้เงินนะที่เจ้าทุกอยู่กู้เงินมาเขาไปเอาละนะแต่จะ
ကိုယ်ွယ်တဲ့လူရဲ့စိတ်ဓာတ်မှာပဲအများကြီးကြီးတာလေနော်ဒါအဲ့ဒါကြောင့်ဦးဇင်းတို့ကိုယ်ွယ်တာဆိုတာကမဟာတာဝကအနေနဲ့ကိုယ်ွယ်တာယဟန္တာအနေနဲ့ကိုယ်ွယ်တာဩဒိဋ္ဌသီရိအနေနဲ့ကိုယ်ွယ်တာအဲ့ဒါဒါတော့ရှင်သီရိကတော့ထားမှာပိဋကတော့မှာပါတော့တဲ့ကြောင့်အရှင်ဘုဂုတ္တအရှင်ဘုဂုတ္တကဦးဇင်းတို့ဒီရဲ့ ပိဋကသုံးပုံထဲမှာမပါဘူးဆိုတော့မပူဇော်ရတော့ဘူးလားဆိုအဲ့ဒီလိုလည်းမဖြစ်ဘူးအရှင်ဘုဂုတ္တဆိုတာလည်နာမည်ရဟန္တာဖြစ်လို့ဒီလောက်ဒီကိုကြီးတာပေါ့ဟုတ်တယ်မလားနော်အဲ့ဒီလိုပြောမယ်ဆိုလို့ရှိရင်ဘုသူဒ္ဓနေတဲ့ဦးဇင်းအိုင်ဒီယာနဲ့ပြောပါနော်အခုဦးဇင်းမင်းကုန်းရှာတော်ကြီးမရှိခဲ့ဘူးလားရှာတော်ဦးဇာနကမရှိခဲ့ဘူးလားဘိုးကုန်းရှာတော်ဘုရားကြီးတို့မာစီရှာတော်ဘုရ
sen tu ayen siaro, pao siaro, ya jiru, yang lo siaro umira wiru, masih ke bula, si ke, tiga lo tiba, tiada lah minum siaro, bukan siaro iya, uzen lo ramah, dah dah bau ni jauh bumi, tiada, harap, kita tu lo macam generation, tu lo siaro, ni bau ya si si wah bini, harap, tahun ini si wah bini, kita tu bukan siaro, yang dah bau kita tu tiba, tiba. Siapa usaha nak kalau yang dah bawa minyak jadi biar tu tim tu tim tu. Dah macam ini cengang mah bapa bilang tamai sajau ni ya mesti bila. Di muka siapa ye, piaya ye, bawa tanda si dia. Siapa usaha nak kalau ye, dah bawa tanda cengi si dia. Ini tu biar cengi si dia naik cengang mah minyak itu bulu dia ni naik sajau, bulu susu biu ni naik sajau, kalau dia apa, cium biar di siapa itu ha, minum siapa itu soye. Bapa dia ni dah tanda mah tunggang loke. Masih siaro kali itu sih, beribadat dengan aku, beribadat nabi yang bawa dan yang aku mah, jual bantal loger, mukul siaro sah itu, no, eh itu cium juga tuh, di dapur ni, itu jauh jauh google macam ni, ke apa apa mana, nama dia kenapa je leh, terus leh, suhu bantal wakaji ni, orang mana, yang dah pukul ni, yang dah surah bantal leh, siri di thailand, siri surah ga, audi tasi. Jajang di muka siaro piaya itu dah bau di daro di muka era masih siaro piaya itu dah bau di muka era. Usen tu, awak dah dah sih tu, cium ni dah. Tawa kara bani ne, cium ni dah. Yang dah tengah kara bani ne, usen kah cium ni. Dah sih muka dah, usen tu baca le, tengah gua deh tengah kara bani. Kalau tu songkai ni tu baca tengah cium. Kau lama kau, ku orang nak baca tengah cium lah, na. Di bila domba mama barai ni di si siaro mengon siaro jiru siaro usan garu bo siaro bila domba mama barai lah, mama barai leh aku bila domba jangan mama barai mama barai, mama barai dah aku seno di bo siaro biaya jiru dah bo gue le, masih siaro biaya jiru dah bo gue le, seno bi biar lu yang mana, maya, bapa le, oke dah si di bo jiru ni dah, na, leder siwa aje na, na. เราเรียนได้สิ่งที่จริงอยู่แล้วจะจำวิเศษว่าแบบนี้เลยยุคที่ดีสิ่งที่วิการหายหมดยุคปีรอบแบบนี้เลยกู้เงินยากนะแต่กู้เงินได้ดูได้ยากแต่ละไม่ยากเลยสุดแก่เอร่าสองพันเนี่ยเนาะที่บางทีได้เช่าเราก็ว่าไล่ไปรอตัวบางทีตัวปีเนี่ยแต่ก็ว่าพิมพ์มาแล้วเอาเงินมาแล้วสุดนะไอ้เดี๋ยวมาแต่ยาร์บีเดี๋ยวมาหนี้เนี่ยวิเศษว่าวิเศษสองพันเนาะวิเศษเราพัฒนาดีมาสุดเลยสิ่ง อุบานิเดียพิสิสอาชีพนะไอ้เดี๋ยวมาบ้านนั่นเดี๋ยวอุบานิเดียบางทีเดียบางทุกวันนี้เดียสุวิโรคเขวารามยาอาชีพไอ้เดี๋ยวมาปัจจัยเอออาจจะยิ่งสอบปากกาอุบานิเดียพิสิสอาชีพปากกาตุบานิเดียพิสิโยดีอันนั้นเดี๋ยวอุบานิเดียปากกาตุบานิเดียสัตย์ปัจจัยยิ่งช่วยกันยาช่วยเลยนะไอ้เดี๋ยวมาปากกาตุบานพิสิสอาชีพแต่ยิ่งมาจีมาด้านปากกาตุบานนั่นเช่ เพราะว่ามีงานเด็ดนะบาร์เรลเล่ปากกาดูบ้านนั่นเช่สีว่าเด็ดเลยนะปากกาดูบ้านนั่นเช่สีว่ามีงานเด็ดแต่บีร์มาเนี่ยมันเซนุกันแต่เชียร์เราเซนไอเดียมันเซนอ่ะโอเชียร์เราแบบยังแจ้งมุกพับอีกเราเซนอ่ะแต่อภิปรายนั่นเองนะปากกาดูบ้านนั่นเช่เพราะว่ามีงานเด็ดเป็นรูปแบบยี่ห้อปากกาดูบ้านนั่นเช่สีว่าเด็ดส่วนที่ดูแลยากนะ
အဲ့ဒီထဲမှာဆရာတော်ကအဆုံးဖြတ်ပေးတာကဦးဇင်းကဝတီယုတ်ဖို့ကိုးွယ်တဲ့နေရာမှာဘုရားရှင်ရဲ့ယုတ်ဖို့ကိုးွယ်တဲ့နေရာမှာပထမဦးဆုံးပါပြထားတာလေသတ္တရာရဲ့စေတနာရဲ့ပြထားတာနော်ဘုရားရှင်ကိုကြည်ညိုနေတဲ့သရာရဲ့ဘုရားရှင်ကိုမြတ်ညွှန်ရဲ့စေတနာရဲ့ဒီသရာစေတနာအခြေခံနာပြီးတော့ဦးဇင်းကပါပြလေဘုရားရှင်ရဲ့ဂုဏ်တော်ဒီတာဝကကြီးတွေရဲ့ဂုဏ်တော်တွေကိုပူဇော်
ဒီတရားနာတွေပြုလုပ်တာဒီလားတွေစောက်တူတာခန္ဓာကိုယ်တွေလှူတာတမထာတွေနဲ့ပွားများတာဥဇော်တာဝိပဿနာတွေနဲ့ပွားများတာဥဇော်တာเนาะဒါကြောင့်တတ္ထာစေတနာပြဋ္ဌာန်းပြီးတော့ဥဇင်းတို့ကလောက်ကြတာเนาะအနည်းနဲ့အများရှိမယ်တဏ္ဍမတဏ္ဍရှိမယ်ဒါရကွာပါဘောเนาะဒါကြောင့်ပြဋ္ဌာန်းတာတော့သောတာစေတနာပြဋ္ဌာန်းပြီးတော့ဥဇင်းတို့ကဥဇော်တာဒါကြောင့်ဒီတရားစေတနာပြဋ္ဌာန်းတဲ့ဆိုတာကဒီတရား
မဟာကုသိုလ်စိတ်၈ပါးရှင်းတာအဲ့ဒီမဟာကုသိုလ်စိတ်၈ပါးကဘာဖြစ်လဲလောကီလောကုတ္တရာမှာအကျိုးပေးတာနတ်ပြည်၆ထပ်လူဘဝကိုအကျိုးပေးတာဆိုတော့ဦးဇင်းတို့ဒီယုတ်ဖို့ကိုယ်ပိုင်လိုက်တာနဲ့သာသနာစေတနာနဲ့တကယ်ပြဋ္ဌာန်းလိုက်တဲ့ပူဇော်လိုက်မယ်ဆိုလို့ရှိရင်ကဲဘာဖြစ်လဲမဟာကုသိုလ်သာသနာအရှိန်ရောက်ဘာဖြစ်လဲဘာဖြစ်လဲအကျိုးရမှာတိချာပဲဟုတ်တယ်မဟုတ်နော် အကျိုးမရုပ်ဘူးကုသိုလ်ရမာကုသိုလ်သရစေတနာပြဋ္ဌာန်းလိုက်တဲ့အရှင်ကြောင့်မာကုသိုလ်စိတ်နဲ့ရှင်ပြီးတော့ဦးဇင်းတို့ကောင်းတဲ့အကျိုးခံစားရတယ်။ဒါလည်းပါအရှင်သေဝတိကိုကိုးရတယ်လက်လက်ပါ့ကိုမြုံမှန်းပြီးကိုးရတယ်ကြောင့်ကိုယ်လည်းလက်လက်ပါ့ကိုမှာဟုတ်လို့မလား။နော်ဟိုကျမ်းမာကြီးကောင်းဆိုပြီးတော့အရှင်ဘာဟိုပါလဲဘာကုလို့လို့ဟုတ်တယ်မလား။နော်ကျမ်းမာကြီးတို့ကိုကိုးဝ